အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ TechyGuyMM channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော် Redmi 7A ဆိုတဲ့ model လေးကိုကျွန်တော် IMEI ပြင်တဲ့နီလန်းလေးကိုကျွန်တော်ပြပြပေးပါမယ်ဟုတ်ပြီတော့ဆိုကျွန်တော်ဒီဖုန်းကတော့ဒါ IMEI ပျောက်နေတာပေါ့နော်အဲဒါကျွန်တော်ဒီကောင်လေးကိုတစ်ချက်စစ်လိုက်မယ်ပေါ့နော်star chat 06channel ကျွန်တော်စစ်လိုက်မယ်ဒါဆိုကျွန်တော် IMEI 1 or 2 or ကျွန်တော်တို့ဒါ0ဖြစ်နေရပေါ့နော်ဒီတိုင်းဆို line မတက်ဘူးဒီ line မတက်တဲ့ဟာကိုကျွန်တော်ဘယ်လိုလဲတိနိုင်နေလဲဆိုရင်ကျွန်တော်ဒီဟာလေးကို screen ကိုတစ်ချက် off လိုက်ပေါ့နော် off ပြီးလို့ရှိရင်နောက်တစ်ချက်ပြန်ဖွင့်လိုက်ရင်ဒီမှာဆိုရင်ကျွန်တော်no service ဆိုပြီးမှကျွန်တော်တွေ့ရလိမ့်မယ်ဒီလို no service လို့ပြနေလို့ရှိရင်ဒါကျွန်တော် SIM card ထည့်လို့ရှိရင်ဒါ line တက်မှာမဟုတ်ဘူးပေါ့နော်ဒါလေးကိုကျွန်တော်တို့ပြုပြင်ကြည့်ရအောင်ပေါ့နော်ဒီ Redmi 7A ဆိုတဲ့ဒီ model လေးကတော့ကျွန်တော်တို့ 2SCP ကတော့ဒါ quad-core ပေါ့နော် quad-core ဖြစ်တဲ့အတွက်ကျွန်တော်တို့ကဘာရေးပေးရမလဲဆိုရင် 2cm file လေးရေးပေးရမယ်ပေါ့နော်ဟုတ်ပြီတဲ့ဆိုကျွန်တော်ဒီ 2cm file လေးကိုလည်းကျွန်တော် download ဆွဲပြီးမှရေးလို့ရအောင်ကျွန်တော်လေ့လေးပေးထားမယ်ပေါ့နော်ဒါဆိုကျွန်တော်ပေတူးနဲ့ရေးမှလဲဆိုကျွန်တော်ဒီ free ရတဲ့တူပေါ့နော် 2BSD2 လေးနဲ့ကျွန်တော်ရေးရအောင်ပေါ့နော်အဲဆိုကျွန်တော်ဒီ 2BSD2 လေးနဲ့ဒီတူကိုရေးမဲ့ 2cm file လေးကိုကျွန်တော် download link လေးကျွန်တော်ပေးထားမယ်ပေါ့နော်အဲဒါလေးကို download ဆွဲလိုက်မယ်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်အရင်ဆုံးကျွန်တော် 2BSD2 လေးကိုအရင်ဆုံး install လုပ်ရအောင်ပေါ့နော်ပြီးတော့ကျွန်တော်တို့မှာ 2BSD ဆိုတဲ့ဟာလေးကိုကျွန်တော် click နဲ့ share ခေါက်ပြီးမှ install လုပ်မယ်ပေါ့နော်ဆိုရင်ကျွန်တော် next ပြီးရင်I agree name မှာ next ဆက်သွားမယ် next ပေါ့နော်ပြီးရင် next အဲဆိုဒီ 2BSD2 လေးကိုကျွန်တော် install လုပ်နေလိမ့်မယ်ပေါ့နော်ပြီးရင်ကျွန်တော် close လုပ်လိုက်မယ်ဒါဆိုရင်ကျွန်တော် 2BSD2 install လုပ်သွားပြီဒါပေမဲ့ကျွန်တော်ဒီ 2BSD2 install လုပ်ပြီးသွားလို့ရှိရင်ဒီ desktop ပေါ်မှာတော့ဒီလို icon လေးမတက်လာဘူးပေါ့နော်မတက်လာတဲ့အတွက်ကျွန်တော်သူ့ရဲ့ location ထဲမှာတွားရင်မှတဖွင့်ပေးရမယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဘယ်ထည့်သွားမလဲဆိုရင်ကျွန်တော်ဒီကဒီ C ပေါ့နော် this PC တွေကကျွန်တော် local disk C တွေကိုကျွန်တော်တို့ဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်ဘယ်ထည့်သွားမလဲဆိုရင်ဒီက program file 86ဆိုတဲ့ထဲကိုဝင်မယ်ပြီးလို့ရှိရင်ကျွန်တော်ဘာကိုလိုက်ရှာမလဲဆိုရင်ကျွန်တော်တို့ဒီက quad-con ဆိုတဲ့စာလေးကိုလိုက်ရှာမယ်ပေါ့နော်ပြီးရင်ကျွန်တော် quad-con ဆိုတဲ့ထဲကိုဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်ဒီက 2BSD တွေကိုဝင်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်ဒီက bin ဆိုတဲ့ထဲကိုဝင်လိုက်မယ်ဝင်ပြီးကျွန်တော်ဘာကိုလိုက်ရှာမလဲဆိုရင်ကျွန်တော် download ပေါ့နော်ဒီက download.exe ဒီ download ဆိုတဲ့ဒီ software လေးကို click နဲ့ check ခောက်ပြီးဖွင့်လိုက်ပေါ့နော်ဒါဆိုကျွန်တော်တို့ဒါဒီခဏ 2cm file လေးကိုကျွန်တော်ရေးဖို့အတွက်ဒီ software လေးရလာပြီပေါ့နော်ဒါဆိုကျွန်တော်ဒီက 2cm file လေးကိုတော့မိတ်ဆွေကို download ဆွဲထားပေးပေါ့နော်တခြား online ပေါ်ကဒီ backup ဆွဲထားတဲ့ 2cm file မျိုးတိုက်ရိုက်တည်လို့ရှိရင်တော့ရမှာမဟုတ်ဘူးပေါ့နော်ဒီ Redmi 7A တို့ကတော့ကျွန်တော်တို့ဗာလဲဆိုရင်သူက IMEI 1 or 2 or ပါတဲ့ဟာရေးလိုက်ပြီးလို့ရှိရင်သူက NVDA is corrected ဆိုတဲ့ error လေးတက်လိုက်မယ်အဲ့တော့ကျွန်တော်ဒီ IMEI 1 မပါတဲ့ဒီ file လေးပေါ့နော်ဒီ 2cm file ဒါလေးကိုမိတ်ဆွေကို download ဆွဲပြီးမှဒါလေးနဲ့ပြုပြင်လို့ရတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော် 2cm file ကိုကျွန်တော်ရေးတော့မယ်ဆိုရင်ဒီဖုန်းကိုကျွန်တော်ကဘယ်မှုခေါ်ပေးရမလဲဆိုရင်ကျွန်တော် diet မှုဆွဲဟာလေးခေါ်ပေးရမယ်ဒါဆိုရင်ကျွန်တော်ဒီဖုန်းကိုကျွန်တော်ချိတ်လိုက်မယ်ပေါ့နော်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်ဒီကောင်လေးကို diet မှုခေါ်ဖို့ဆိုရင်ကျွန်တော်ဒီက device manager လေးကိုတစ်ချက်ဖွင့်ပြီးမှကျွန်တော်ဆက်ထားလိုက်မယ်ပေါ့နော် device manager လေးဖွင့်ထားလိုက်မယ်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဗာလေးရိုက်ရမလဲဆိုရင်ကျွန်တော်ဒီကုတ်လေးရိုက်ရမယ်ပေါ့နော်ဒီကျွန်တော်ဖုန်းခွဲနေရမှာနော် star chat contact contact ပေါ့နော်ပြီးရင် chat star ဆိုရလေးရိုက်လိုက်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့တိုက်ရိုက် USB ပေါ့ enable ဆိုဒီမှာ SR လေးပြသွားရမယ်ပေါ့နော်လူလေးပြသွားလို့ရှိရင်ကျွန်တော်ဒီမှာဒီကျွန်တော်တို့ရဲ့ဒီ device manager မှာဗာလေးတက်လာရမယ်ဆိုဒီလိုမျိုးdiagnostic port ဆိုလေးတက်လာရမယ်ပေါ့နော်ဒီလိုမျိုးလေးတက်လာရမယ်အကယ်၍မိတ်ဆွေတို့ရှိမှာဒီလိုမျိုးလေးမတက်လာဘူးဆိုရင်မိတ်ဆွေတို့ဒီ quad-con driver လေးကိုတွင်းပေးရအောင်ပေါ့နော်ကျွန်တော်ဒီ laptop ထဲမှာတော့တွင်းထားပြီးရဖြစ်တဲ့အတွက်ကျွန်တော်တွင်းပြတော့ဘူးပေါ့နော်အကယ်မိတ်ဆွေတို့လိုအပ်တယ်ဆိုရင်ကျွန်တော်ဒီ channel ထဲမှာဒီလို driver တွင်းတဲ့ video လေးလုပ်ထားပေးရရှိတယ်အဲ့ဒါလေးတကြည့်လို့ရတယ်ပေါ့နော်ဒါဆိုရင်ဒီလိုလေးတက်လာရမယ်တက်လာလို့ရှိရင်ကျွန်တော်စပြီးမှဒီ 2cm file လေးကိုစရေးလို့ရတယ်ပေါ့နော်ဒါဆိုကျွန်တော်ဘယ်ထဲတွားမလဲဆိုရင်ဒီက restore ဆိုတဲ့အထဲကိုတွားမယ်တွားပြီးကျွန်တော်ဒီက port ဆွဲနေရမှာဒီက broad ဆွဲရလေးကိုတစ်ချက်နှိပ်လိုက်နှိပ်ပြီးဒီ port လေးကိုတွားပြီးမှရွေးပြီးလိုက်ပေါ့နော်ရွေးပြီးရင်ကျွန်တော်ဒီကဒုတိယ 2cm file ဆွဲနေရမှာခဏကျွန်တော် download ဆွဲခိုင်းထားတဲ့ဒီ 2cm file လေးကိုထည့်ပေးရမယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီက browse ကိုနှိပ်လိုက်မယ်နေပြီးခဏကျွန်တော် 2cm file ပေါ့နော်ဒီက Redmi 7A သူ့ရဲ့ product ကပင်ကြီးဆွဲကောင်လေးအဲ့ဒါလေးဝင်ပြီးမှကျွန်တော်တို့ရဲ့ဒီခဏဒီ 2cm file လေးကိုယူလိုက်ရွေးပြီးကျွန်တော်တို့ဒီဟာလေးကိုအမှန်ကြီးချစ်ပေးမယ်ချစ်ပေးပြီးဗာလေးနှိပ်မယ်ဆိုရင် start နှိပ်မယ်ပေါ့နော်ဒါဆိုရင်ဒီ 2cm file လေးကိုရေးနေမယ်ကျွန်တော်ဒီနေရာလေးမှာပေါ့နော်ဒီနေရာလေးမှာကျွန်တော်တို့က complete လို့မပြမချင်းကျွန်တော်ပြီးအောင်စောင့်ပေးရမယ်ဒါမှ 100% လို့ပြသွားပေးမယ်လေဒီနားလေးမှာပေါ့နော်ဒီနားလေးမှာ complete လို့ပြအောင်ကျွန်တော်စောင့်ပေးရမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ခဏလောက်စောင့်ရအောင်ပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်ဒီမှာ complete test လို့ပြသွားပြီဒါဆိုကျွန်တော်တို့ဖုန်းကဒါဒီဖုန်းလေးကိုကျွန်တော် 2cm file လေးရေးတာပြီးသွားပြီပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်ဒီဖုန်းလေးကိုအရင်ဆုံးမလုပ်ပေးရမလဲဆိုရင်ချက်ချင်းကြီးတော့ကျွန်တော်ဒီ IMEI နေပေါ်လာမှာမဟုတ်ဘူးကျွန်တော်အရင်ဆုံးဖုန်းကို reboot ချပေးရမယ်ပေါ့နော်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်ဒီဖုန်းကပွင့်လာတဲ့ခါမှာIMEI နေပေါ်လာလားမပေါ်လာလားကောင်းလားမကောင်းလားကိုကျွန်တော်တစ်ချက်စစ်ကြည့်ရမယ်ပေါ့နော်
ဟုတ်ပြီဆိုကျွန်တော်ဒါဖုန်းကပွင့်လာပြီပေါ့နော်ဒါဆိုရင်ကျွန်တော်ဒီဟာလေးကိုတစ်ချက်လောက် IMEI လေးပေါ်လာလားမပေါ်လာလားဆိုတာလေးတစ်ချက်လောက်စစ်ကြည့်အောင်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီဖုန်းခေါ်တဲ့နေရာမှာကျွန်တော် star chat 0 sit ချလို့ရလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ IMEI ဆိုတာလေးပေါ်လာပြီပေါ့နော်ဒါဆိုရင်ကျွန်တော် IMEI 1ကတော့ပေါ်မှာမဟုတ်ဘူးဒါပေမဲ့လည်းကျွန်တော် IMEI 1မှာ0ဖြစ်နေတယ် IMEI 2မှာနံပါတ်တွေရှိနေတယ်ဒီလိုမျိုးဆိုရင်လည်းကျွန်တော်တို့ဒါဒီဖုန်းက sin 1ကို sin 2ကို line တက်တယ်ပေါ့နော်ဘာလို့ IMEI 1ကိုကျွန်တော်ထည့်မရေးရလဲဆိုတော့ IMEI 1ပါတဲ့ juicy file တွေကိုထည့်လိုက်လို့ချင်းကျွန်တော် MV data is corrected ဆိုတဲ့ area လေးတက်သွားမှာပေါ့နော်အဲ့အတွက်ကိုကျွန်တော် IMEI 1ကို0အနေနဲ့ပဲထပ်ထားတယ် IMEI 2တော့နံပါတ်ချိလို့ရတယ်ဒါပေမဲ့လည်းကျွန်တော် sin 1ကို sin 2ကိုတက်တယ်ပေါ့နော်ဒီ line တက်လားမတက်လားဆိုတော့ကျွန်တော်ဗာလေးနဲ့စစ်လို့ရလဲဆိုရင် power တစ်ချက်ပြလိုက်မယ်ပြီးရင်တစ်ချက်ဖွင့်လိုက်ဒီမှာဆိုရင် new စားပြီးလို့မပြတော့ဘူးပေါ့နော်ဗာလေးပြောပြလာလဲဆိုရင်ဒီ emergency call only ဆိုတာလေးပြနေတယ်ဒီလိုလေးပြလာလို့ချင်းဒီဖုန်းကဘာဖြစ်ပြီလဲဆိုရင် line တက်ပြီပေါ့နော်အဲဆိုရင်ကျွန်တော်ဒီဟာလေးကတော့ကျွန်တော်ဒီ Redmi 7E ဆိုတဲ့ model လေးကိုကျွန်တော်ဒါ IMEI ပြုပြင်တဲ့နီလန်းလေးပေါ့နော်ကျွန်တော်ဆိုတော့နားလည်ကြမယ်လို့မျိုးလေးပါလေကျွန်တော် channel လေးကိုလည်း like and subscribe လုပ်ပြီးမှအားပေးကြလို့ရပါတယ်ကျေးဇူးတင်ပါတယ်